အားလုံးပဲမင်္ဂလာပါကျွန်တော်တို့ခုနေ့ကတွားရိုက်ခဲ့တဲ့ Liberty မြန်မာက Stanford League ဆိုတဲ့ပြိုင်ပွဲပေါ့နော်အဲ့ပြိုင်ပွဲကိုမထင်မထားပဲနဲ့လူတွေတော်တော်များများ register လုပ်လာတာကိုတွေ့ရတယ်လူတွေတော်တော်များများလည်းစိတ်ဝင်စားတာကိုတွေ့ရတယ်စိတ်ဝင်စားမှာဟောဗျာကားတန်မှုအတွက်တဝက်တာတာလောက်ဈေးနဲ့ကားစီးရမှာဆိုတော့လူတွေစိတ်ဝင်စားတယ်သို့မဟုတ်ကားမဝယ်ခြင်းဆိုလည်း350လောက်ရမယ်ဆိုတော့လည်းဒါစိတ်ဝင်စားကြတယ်ဆိုတော့အဲ့မှာ register လုပ်တဲ့လူဘလောက်ဖြစ်သွားလဲဆိုတော့ကျွန်တော်အခု Facebook မှာပို့ဈေးတစ်ခုတွေ့ချင်းကျွန်တော်လည်းချက်ချင်းရိုက်လိုက်တာဒီ video ပေါ့နော်ဆိုတော့လူအယောက်ပေါင်းနဲ့ဘယ်လောက်ဖြစ်သွားလဲဆိုတော့3180ဖြစ်သွားတယ်ကျွန်တော်ပွင့်လင်းပြောကျွန်တော်မထင်တာဘူးဗျာသိလားအဲ့လောက်အများကြီးဖြစ်မယ်လို့ကျွန်တော်တို့ကမထင်တာဘူးအဲ့တော့အဲ့ post လေးအကြောင်းကျွန်တော်ပြောပြအဲ Lee Motor T03 EV brand new car အတွက်ကိုတဲ့350ကျော်တဲ့နဲ့ပိုင်ဆိုင်ဝယ်ယူရမယ်အဲကျွန်တော်တို့ရဲ့ Stanford Lee ပြိုင်ပွဲအခုဆိုလို့ရှိရင်ပြိုင်ပွဲစရင်ဝင်သူအားလုံးပေါင်းကတဲ့3180ဒီရှိလာပါပြီတဲ့အခုလိုတဲ့စိတ်ဝင်စားသွားနဲ့မထင်တာလောက်အောင်များပြတဲ့အတွက်ပြန်ဝင်ရှင်းမယ်များလို့တရားမျှတသောတူညီသောအခွင့်အရေးပေးနိုင်မှုကတို့ရဲ့ဦးစားပေးပါပဲတဲ့အမှန်နဲ့ဘာလို့လဲဆိုတော့ကျွန်တော်လည်းအစအလောက်မထင်တာဘောအလွန်ဆုံးလာလာ100-200ပေါ့100-200မှာမှအယောက်40နဲ့ကျွန်တော်ပြိုင်ပွဲကိုလုပ်ကြမယ်လို့ကျွန်တော်တို့ကထင်တာအခုလောတယ်ကအယောက် 3,000 ကျော်ပါပဲဒါကြောင့်တဲ့ပြိုင်ပွဲနေ့ Christmas Day 25 December မှာတဲ့ပြိုင်ပါဝင်ရှင်ပြိုင်ခွင့်ရသူအယောက်40တဲ့ပါဝင်နိုင်ဖို့အောက်ပါချက်လေးတွေကိုထပ်မံ3ပေးပြရစီတဲ့ဩသူကထပ်ပြီးတော့3ပေးမယ်တဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရဲ့ online register or offline physical register လုပ်သားသူများအနေဖြင့်ကျွန်တော်ဆိုလို့ရှိရင် offline register လုပ်ထားတယ်တော်တော်များများ online ကလုပ်တယ်လို့ကျွန်တော်သိရတယ်နံပါတ်1ပြိုင်ပွဲစပြိုင်ခြင်းကိုတဲ့မနေ့10နိုင်မှာစမယ်တဲ့register check ပြုလုပ်ရန်နှင့်ပြိုင်ပွဲဝင်ရွေးချယ်အဆင့်တွင်ပါဝင်နိုင်ရန်မြန်မာပလာဇာရေပန်း area သို့မနေ့9:00မှ9:15ထက်နောက်မကျဘဲအရောက်လာစုဝေးပေးပါရန်တဲ့ okay အဲ့တော့ तू ကကျွန်တော်ကလူကသာအလောက်များတာလူကအရောက်3000ကျော်ပါ3180ဖြစ်သွားတယ်ဒါပေမဲ့တကယ်ပြန်ရမှာလူအရောက်40ပဲပြန်ရတာထို့ကြောင့်ကျွန်တော်တို့ကမနေ့စောစီလာသူဆိုလိုတာမနေ့စောစီလာရမယ်အဲ့မှာဘာလုပ်မှာလဲဆိုတော့ register check လုပ်မှာအဲကျွန်တော်ထားပါဗျာဒီမှာကျွန်တော်သွားရဲဆိုကျွန်တော်တို့က register တကယ်လုပ်ထားလားမလုပ်ထားဘူးလား online လား offline လားသူကအဲ့မှာ register ကို check လုပ်နော်နံပါတ်1ကနံပါတ်2အနေနဲ့တဲ့ပြိုင်ပွဲဝင်များအနေနဲ့ပတ်ပုံနေနေကိုတပါးတည်းယူဆောင်ပေးကြပါရန်စည်ရင်ပေးသွင်းထားသူကိုစားဝင်ပြိုင်ခွင့်ကိုတော့မရနိုင်ပါတဲ့စီတူအောင် register လုပ်ထားရဆိုရင်စီတူအောင်ပဲပြိုင်လို့ရမယ်ပတ်ပုံနေယူလာခဲ့နော်တခြားလူမှချက်တော့မောင်မောင်နေပါရင်မရဘူးနော်စီတူအောင်နာမည်နဲ့လုပ်ထားပြီးတော့ချက်တော့မောင်မောင်ဆိုရင်လက်မခံအချက်3အနေနဲ့မထင်ထားလောက်အောင် register ပြုလုပ်ပြီးတဲ့ပြိုင်ဝင်ရောက်ရှင်ပြိုင်သူများပြားသည့်အတွက်ဝင်ရောက်ရှင်ပြိုင်ရမည့်လူဦးရေကိုအဆင့်အဆင့်ဖြင့်ရွေးချယ်ပေးရမှာဖြစ်ပါတယ်ရွေးချယ်ကြီးအဆင့်1 register check counter နဲ့sticker stamp များကတ်ထားသူများတဲ့မှာလူဦးရေတရာကိုမနက်9နာရီခွဲမှာ Liberty မြန်မာဤတာဝန်ရှိသူများမှအများရှိမောက်တွင်မျှတတိကျစွာဖြင့်မဲနိုင်ရွေးချယ်ပေးမှာဖြစ်ပါတယ်အကျွန်တော်သိနေပေးကြတယ်ဗျာဒီလားအရင်နေ့မနက်မှာတော့လူကတော်တော်များများရောက်လာနိုင်တယ်လို့ကျွန်တော်အနေနဲ့ယူဆရတယ်ပေါ့နော်ကျွန်တော်လည်းစောစီးသွားမှာပေါ့ကျွန်တော်ရပါမလားမသိဘူးနော်ရွေးချယ်ပြီးအဆင့်1 register ပြုလုပ်ထားတဲ့အချက်လက်များကိုတိုက်စစ်ပြီးကိုင်းညီမှန်ကန်မှုရှိတဲ့မဲနိုင်ရွေးချယ်ခံရတော့ရောက်တရာကိုတတ်မှတ်ထားသောလဝကအမီစိတ်ကနေဥရလူစနစ်ဖြင့်တွားဥရလူစနစ်ဖြင့်ရရှိသွားသောအယောက်40ကိုဆက်လက်ရှင်ပြိုင်ပြည်ပွဲဝင်ရွေးချယ်ပေးသွားမှာဖြစ်ပါတယ်တဲ့။အော်ဆိုလိုချင်တာကမနေ့အစောကြီးကိုလူအများကြီးလာတက်တလောက်လာတက်တလောက်လာတဲ့အချိန်မှာသူတို့ register လုပ်ထားလားမလုပ်ထားလားစစ်ပြီးလို့ရှိရင်စတစ်ကာလေးကြီးကပ်ပေးမယ်။စတစ်ကာလေးကြီးကပ်ပေးပြီးတော့အဲ့ဒီထဲကမှလူအယောက်တရာကိုအရင်ရွေးမယ်။အဲ့ဒီရွေးချယ်ခံထားတဲ့လူကြီးတရာကလဝကမဲ့စတစ်ကာနေရာကိုဥရလူစနစ်နဲ့အမြန်သွားပြီးတော့ပါကပေါ်ပြနေရသွားယူရအောင်အဲ့နေရသွားယူတဲ့အယောက်40ဦးပဲဆက်လက်ရှင်ပြိုင်ခွင့်ရမှာပေါ့နော်ပြိုင်ပွဲဝင်အဖြစ်ရွေးချယ်သွားမှာဟုတ်ပြီအဲ့တော့နံပါတ်4အဲပြိုင်ပွဲဝင်ခွင့်ရရှိသူအယောက်40ဒီ Liberty မြန်မာမှာပေးသော Stanford League T-shirt ဝတ်ဆင်ပြီးအဲပြောရှင်တက်ကြသွားစတင်ရှင်ပြိုင်မှာဖြစ်ပါတယ်ဩအဲ့တော့မှသူအဲ့အယောက်40ဦးကြရင်သူက T-shirt တစ်ထည်ပေးအောင်မှာအဲ့ T-shirt လေးဝတ်ပြီးတော့ကျွန်တော်တို့ကအဲ့မှာပြိုင်လို့ရဟုတ်ပြီကျူတော်တော်ကျူးသွားပါမယ်နော်နံပါတ်5ပြိုင်ပွဲသတ်မှတ်ချိန်ပြည့်တဲ့အထိနောက်ဆုံးကြံရတဲ့သူကဝင်တာဖြစ်မယ်တဲ့ဒါတရားရောနောက်ဆုံးကြံတဲ့သူကဝင်တာဖြစ်မှာပေါ့အကယ်၍နောက်ဆုံးကြံရတဲ့သူကတဦးထပ်ပို၍ကြံရပါကလီမော်တယ်မြန်မာဤတာဝန်ရှိသူများမှအများကြီးရှေ့မောက်တွင်ညတ်တတိကျစွာဆုံးသတ်မှတ်ဆုံးဖြတ်ပေးမှာပဲဖြစ်ပါတယ်โอเคအဲ့တော့ဆိုလိုချင်တာကတော့ဟိုအစပြီးခဲ့တဲ့ဗီဒီယိုမှာတော့ကျွန်တော်ပြောခဲ့တယ်အဲနှစ်ဦးတွေသုံးဦးတွေများဖြစ်ခဲ့ရင်မဲနိုင်ပြီးရွေးချယ်ပေးမယ်ဆိုအခုကတော့အဲ့လိုမဟုတ်တော့ဘူးဆိုတော့အဲ့အဲ့ဒါလည်းနည်းနည်းဟိုလူတွေရဲ့ comment နေရှိဟာဟိုဖဲမဖြစ်ပဲနေမှာပေါ့တို့ပါတူတူရတာပဲတူတူရတဲ့နေတို့ဘာလို့စသီးပြင်းပေါ့နော်အဲ့မျိုး
comment นี่อันตรายแค่เราတွေ့ရတယ်ဆိုတော့အခုထပ်ပြီးတော့ရေးရတာဝင်တာကတဦးထပ်ပို့ပြီးတော့ကြံနေခဲ့မယ်ဆိုရင်လီမော်တာမြန်မာရဲ့တာဝန်ရှိသူတွေကနေပြီးတော့အများရှိမောက်မှာเนาะတော့ကျွန်တော်အနောက်မှာဒိုင်းရှိုးလေးလုပ်မှာမဟုတ်အများရှိမောက်မှာတိကျစွာစုံဖြတ်ပြီးသွားမှာဖြစ်ပါတယ်เนาะအဲ့တော့ good luck everyone နဲ့ပြိုင်ပွဲနေ့မှာရင်ကုန်ဆက်လို့ဆိုတာပြန်တွေ့ရမယ်โอเคတွေ့မှာပါကျွန်တော်တို့လည်းလာပါမယ်စောစီးလာပါမယ်မထင်ထားတော့အောင်နဲ့ဆေးရထက်သာသာဆင်းပေးသားတဲ့ကားချစ်သူတူဦးတယောက်ချင်းစီတိုင်းနဲ့ကျေးဇူးများကြီးတင်ပါတယ်โอเคဆိုတော့အဲ့မှာအောက်မှာပုံလေးနဲ့ဒီမော်တာနောက်မှာလဝါပုံလေးဟုတ်တယ်သူကဒီမှာလဝါပုံလေးပြတာအဲ့တော့ဒီဗီဒီယိုရဲ့နှိမ့်ချုပ်ကိုပြောရမယ့်အချိန်ကိုရောက်သွားပြီအစပိုင်းမှာရှိရသလိုပဲကျွန်တော်တို့ဒီ Stanford League ပေါ့နော်အဲ့ပြိုင်ပွဲအတွက်ကို register လုပ်တဲ့လူက3180ကျော်သွားပြီသိကြတယ်ဒီအခုဗီဒီယိုကြည့်နေတဲ့အချိန်မှာဆို3180သိကြပေါ့ကျော်ကိုကျော်သွားပြီအဲ့တော့မငြိမ်ညမှုတွေဖြစ်နိုင်တယ်ပေါ့နော်မငြိမ်ညမှုတွေဖြစ်မှာဆိုလို့တဲ့အဲ့25ရက်နေ့မနက်10နိုင်မှာပြိုင်ပွဲအစအဲ့တော့မနက်9နာရီကိုရေဘန်း area ကိုလာခဲ့ပါတယ်ညမပလာဇာရဲ့ရေဘန်း area ကိုလာခဲ့အဲ့နေရာဘယ်နေရာလဲဆိုတော့ကျွန်တော်ကဘာကြီးဖျားလန်းရဲ့ဒီဘက်စက်မှုနဲ့လိုင်းအိုက်တော့เนาะအဲ့နေရာကိုလာခဲ့ပါတဲ့အဲ့နေရာမှာဘာလုပ်မှာလဲဆိုတော့ sticker တွေကပ်ပေးမယ် stamp တွေထုတ်ပေးမယ်အာပြီးလို့ရှိရင်အဲ့ခဲရမှာအဲ့လာတာတော့လူအများကြီးလာမှာပဲဘယ်နေရာလာမှာလဲတော့ကျွန်တော်လည်းမမှန်းတောက်ဘူးပေါ့เนาะဆိုတော့အဲ့လူတွေတဲကမှလူအယောက်တရာကိုရွေးပေးမယ်ဘလို့ရွေးမလဲတော့တိကျမရေးတာဘူးအဲတိကျတာကတော့တာဝန်ရှိသူများမှအများရှိမောက်တွင်မြတ်တာတိကျစွာဖြင့်မဲနိုင်ရွေးချယ်ပေးသွားမှာဟောရေးရတယ်မဲနိုင်ရွေးချယ်ပေးသွားမှာโอเคเนาะမဲနိုင်ရွေးချယ်ပေးသွားမှာအဲတော့မှအဲ့ဒဲကမှလူတရာကိုရွေးပြီးသွားပြီအဲ့လူတရာကနေပြီးတော့ဥရလူစနေနဲ့အဲ့လဝါစင်ကကိုသွားပြီးတော့မှအဲ့မှာအယောက်40ထက်ရွေးဘူးအဲ့အယောက်40ကနေမှတခါစပြီးတော့ပြိုင်ပွဲဝင်ရမယ်အဲ့မှာသူတိကျတိပါးပေးမယ်အဲ့မှာကျွန်တော်တို့စပြီးတော့ပြိုင်ပြီးတော့အဲ့တော့တနေကုန်ပြန်ရမှာဟုတ်ကျွန်တော်လည်းပြောမဲ့တာပြောတာတိတ်တော့လွယ်မဲ့မထင်ဘူးညာမဲ့ကြိုးစားကြည့်ရပါဘောနော်ကျွန်တော်လည်းပြန်ရပါเนาะကျွန်တော်ရစစ်တာလုပ်ပြီးပြီเนาะဖိစကယ်ဖြည့်တာကျွန်တော်အဲ့တော့အဲ့မှာတနေကုန်ပြန်မဲ့နောက်ဆုံးသတ်မှတ်အချိန်ပြီးတဲ့အချိန်မှာနှစ်ယောက်ကြံခဲ့မယ်ဆိုရင်တဦးထက်ပို့ခဲ့မယ်ဆိုရင်3-4ယောက်ဒီပိုင်းလဲကြံကောင်းကြံနိုင်တာဗောဗျာအဲ့ဒါဆိုလို့ရှိရင်အများရှိမောက်မှာလီမော်တာမြန်မာရဲ့တာဝန်ရှိရဲ့လူတွေကမှန်ကန်တိကျစွာနဲ့အဖြေတစ်ခုထုတ်ပေးလေအဲ့တော့ပျော်ရွှင်စရာ Christmas နေ့လေးမှာကျွန်တော်နဲ့အတူတူပြိုင်ပွဲတွေဝင်ကြတာပေါ့စီးသွားဘူးစီးသွားမပြောလိုက်ရဘူးโอเคပြန်ပြောမယ်အဲ့ဒါလေးပဲပြန်ပြောမယ်